ဆက်လက်ပြီးတော့မွန်ပြည်နယ်မဲဆန္ဒနယ်အမှတ်ကုမအမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးသားမြင့်တန်းကိုမေးခွန်းမေးမြန်းမှုဖိတ်ခေါ်ပါလေ။လေးစားပါတော့ပြည်တော်စုထုတော်နာကကြီးနဲ့တကွပြည်တော်စုထုတော်ကိုယ်စားလှယ်များဖိတ်ကြားထားသောဧည့်တော်ကြီးများအားလုံးဘေးရန်ကင်းကွာရှမ်းမှာကြပါစေလို့ဆုတောင်းမေတ္တာပို့သပါရစေ။ကျွန်တော်ကတော့မွန်ပြည်နယ်မဲဆန္ဒနယ်အမှတ်ကုမပြည်တော်စုထုတော်ကိုယ်စားလှယ်ဦးလာမြတ်တန်းဖြစ်ပါတယ်။နာယကကြီးခင်ဗျာကျွန်တော်မေးမြန်းလိုတဲ့မိကွန်းကအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနအနေနဲ့ຫນွေဥတော်လှန်ရေးဝန်ဒီယာပလန်မှာတိုင်းသာလက်နက်ကင်အဖွဲ့စည်း ERO များနဲ့ပူးပေါင်းဆောင်ရွက်ခြင်းရှိမရှိနဲ့ပူးပေါင်းဆောင်ရွက်ခြင်းရှိပါကမြည်သည့်တိုင်းသာလက်နက်ကင်အဖွဲ့စည်း ERO များနဲ့မြည်သည့်ဂရီကုများသဘောတူညီချက်များထားရှိဆောင်ရွက်လျက်ရှိသည်ကိုသိလိုခြင်းနဲ့ဆလင်းနဲ့မိဝန်ဖြစ်ပါတယ်လေးစားအပ်ပါတော့နာကကြီးခမယခုမိကုန်းကိုမေးမြန်းရတဲ့အကြောင်းရင်းကအာနာသိမ့်လိုက်လို့ပြည်သူလူထုကငြင်းညာစွာဆန္ဒပြချိန်မှစမိမိတို့ကိုယ်ကိုပြန်လဲခုခံကာကွယ်နေရတဲ့ခုချိန်ထိဥပဒေမဲ့ပြစ်ခတ်ပြတ်ခြင်းဖန်စီနှိပ်စက်ခြင်းထုံချခြင်းတည်ရန်ပေးခြင်းပစ္စည်းများလူရဲယူငင်ခြင်းဖြစ်စီမိရှုခြင်းတို့ကြောင့်ပြည်သူတွေဟာဒုက္ခမျိုးစုံနဲ့အသက်အိုးအိမ်စည်းစိမ်မလုံခြုံမှုများနဲ့နေစဉ်နဲ့အမျှခံစားနေရပါတယ်။ကလေးတန်ငယ်များ၊ကွန်ဆောင်တယ်များ၊တက်ကြီးဝန်များ၊မကျန်းမာသူများပါမကျန်းအသက်ဘေးကလွတ်ဖို့နေရစွန့်ခွာတောတောင်တွေထဲအမိုးကံနဲ့ဆိုက်ရီကမလုံမလောက်နဲ့နေထိုင်ကြတာလေကဘာတိဖြစ်ပါတယ်ဒီလိုအခြေအနေဆိုးကြီးကလွန်မြောက်နိုင်ဖို့ဆိုတာပြည်သူတရက်လုံးက NUG ရဲ့ one year plan ဆိုတာကိုမျော်လင့်နေကြပါတယ်တသန်နေညီတချီတဲ့ယုံဆိုတဲ့အသာလည်းပြည်သူတွေကြားမှာပြန့်နှံ့နေပြီဖြစ်ပါတယ်တချိန်တည်းမှာပဲတော်လှန်ရေးကာလရှည်ကြာခဲ့ရင်အတိုင်းအဆမဲ့နိနာဆုံးရှုံးမှုတွေနဲ့ရင်ဆိုင်ရမှာကိုပြည်သူတွေကဆိုရင်နေကြပါလေဟိုတကွက်ဒီတနေတော်လှန်ယုံနဲ့ဆိုရင်တော့တော်လှန်ရေးကြာရှည်သွားနိုင်တာကိုကိုလိုနေလက်အောက်ကတော်လှန်ရေးနဲ့တိုင်းရင်းသားများရဲ့တော်လှန်ရေးများကသမိုင်းသင်္ကန်းစာရရှိခဲ့ပြီးဖြစ်ပါတယ်တိုင်းရင်းသားတော်လှန်ရေးလက်နက်ကင်အဖွဲ့အစည်းများနဲ့ပူးပေါင်းဆောင်ရွက်ခြင်းဖြင့်ຫນွေဥတော်လှန်ရေးအမြန်အောင်မြင်မယ်လို့မျှော်လင့်ကြပါတယ်ဒါကြောင့်လူတော်လိုင်း1 year plan မှာတိုင်းရင်းသားတော်လိုင်းအဖွဲ့အစည်းတရားတို့များပူးပေါင်းပါဝင်မှုရှိမရှိနဲ့ပူးပေါင်းပါဝင်မှုရှိရင်လည်းမိသည့်တရားတို့များနဲ့ပါဝင်နေကြသလဲသူတို့နဲ့ဘလို့ဂရီကုတ်တွေသဘောတူညီချက်တွေထားရှိပြီးပူးပေါင်းဆောင်ရွက်နေကြတယ်ဆိုတာကိုပြည်သူတွေကသိချင်နေကြပါတယ်နိုင်ငံရေးနဲ့စီးရေးအရာသဘောတူညီချက်များမရရှိလို့ပူးပေါင်းဆောင်ရွက်ခြင်းမပြုနိုင်တာကြောင့်တော်လှန်ရေးရှေ့ကြပြီဆိုရင်တော့အဖက်ဘက်ကနှုတ်ချနေတဲ့ဒီနိုင်ငံရှေ့ရဟာအလွန်ကိုရင်လေးစရာကောင်းလာပါတယ်ခိုင်မာတဲ့ဂရီကုတ်တွေသဘောတူညီချက်တွေထားရှိကြကပူးပေါင်းဆောင်ရွက်နိုင်ကြမှသာတော်လှန်ရေးအမြန်အောင်မြင်နိုင်ပြီးရေရှည်ငြိမ်းချမ်းတဲ့အနာဂတ်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးအတွက်လည်းပဲစိတ်အနေညမှာဖြစ်ပါတယ်။ဒါကြောင့်အထက်ပါမိကွန်းကိုမဲဆန္ဒရှင်ပြည်သူများကိုစားနိုင်ကကြီးမှတဆင့်မေးမြခြင်းဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။မိကွန်းများကိုဖြေချဖို့ရအတွက်ကာကွယ်ရေးဝန်ကြီးဌာနကိုဖိတ်ခေါ်ပါမယ်။ဒီစားအပ်ပါတော့ပြည်ထောင်စုလွတ်တော်လေယကကြီးနဲ့တို့တော်ကုစလေများခင်ဗျာအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနဒုတိယဝန်ကြီးကျွန်တော်နိုင်ကောင်းရကမွန်ပြည်နယ်မဲဆန္ဒနယ်မှတ်ကိုမှာအမျိုးသားလွှတ်တော်ကုစလေဥလှမြစ်တန်းရေးမိကွန်းကိုဖြေကြားသွားမှာဖြစ်ပါတယ်လွှတ်တော်နိုင်ရကကြီးခင်ဗျာ1 year plan မှာပါတဲ့နိုင်ငံရေးစီးရေးစီးပွားရေးနိုင်ငံတကာဆက်ဆံရေးအုပ်ချုပ်ရေးစီရစီစဉ်ရေးနဲ့လူမှုဆက်ဆံရေးတို့ကဏ္ဍ6ရပ်ပါဝင်ပြီးအပြည့်အဝကောင်ထယ်ဖော်နိုင်ရေးအတွက်
တောင်းလိုက်ရင်အာစုများကြာသဘောတူညီချက်များဂတိကဝတ်များအထူးပဲအရေးပါလှပါတယ်အမျိုးသားညီညွတ်ရေးအစိုးရကလည်းတောင်းလိုက်ရင်အာစုများကြာစည်းလုံးညီညွတ်မှုတည်ဆောက်ရေးအပြန်အလှန်ယုံကြည်မှုပုံမအားကောင်းလာရေးပူပေါင်းဆောင်ရွက်မှုများပုံမမြင့်တင်နိုင်ရေးအတွက်အစဉ်တစိုက်အထူးဦးစားပေးဆောင်ရွက်သလိုဆက်လက်ပြီးတော့လည်းအလေးနက်ထားဆောင်ရွက်သွားမှာဖြစ်ပါတယ်လွတ်တော်နေကကြီးခင်ဗျာလက်ရှိအနေအထားမှာတိုင်းရင်းသားလက်နက်ကင်တော်လာရေးအဖွဲ့များနဲ့နိုင်ငံရေးရသဘောတူညီမှုများစည်းရေးရပူပေါင်းဆောင်ရွက်မှုများခိုင်ခိုင်မာမာရှိပါတယ်နိုင်ငံရေးကိစ္စရပ်များကိုတက်ဆိုင်ရာနိုင်ငံရေးအစုအဖွဲ့များမှဆောင်ရွက်လျက်ရှိပြီးစည်းရေးဆိုင်ရာကိစ္စများမှကာကွယ်ရေးဝန်ထမ်းနာမဟာမိတ်ဤရတို့များကြားခိုင်မာတဲ့ဂတိကဝတ်သဘောတူညီချက်များရှိပါတယ်တစ်ဆက်တည်းမှာဆိုလို့ရှိရင်ခုနကကျွန်တော်တင်ပြသွားတဲ့ C3C မှာဆိုလို့ရှိရင်ကျွန်တော်တို့ဒီမြောက်ပိုင်းက KIA အနောက်ပိုင်းက CNF ABSDF အရှေ့ပိုင်းကကျွန်တော်တို့KNPP ကျွန်တော်တို့ကာကွယ်ရေးဝန်ထမ်းတို့အဖွဲ့ငါးဘွဲ့ပူးပေါင်းပြီးတော့စီးရေးဆိုင်ရာကိစ္စရပ်များကိုအမှတ်သစ်စစ်တီတာမှာဆောင်ရွက်လျက်ရှိပါတယ်လုပ်ငန်းအစီအစဉ်များကိုလည်းအချိန်နဲ့တပြေးညီဆောင်ရွက်လျက်ရှိပါတယ်တစ်ဆက်တည်းမှာတောင်ပိုင်းမှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ G2C ရကျွန်တော်တို့ဒီကာကွယ်ရေးဝန်ထမ်း KNPP စတဲ့ဒီကျွန်တော်တို့မွန်တနင်္သာရီကရင်ဆိုတဲ့ဒီကျွန်တော်တို့ပြည်မပြည်နယ်မှာရှိတဲ့ကျွန်တော်တို့တော်လိုက်ရဲ့ဖွဲ့စည်းများနဲ့ချိတ်ဆက်ဆောင်ရွက်ပြီးတော့ပူးပေါင်းပြီးတော့ကျွန်တော်တို့ဆက်လက်ဆောင်ရွက်လျက်ရှိပါတယ်။စီးရေးစီမံချက်များကိုလည်းအချိန်နဲ့တပြေးညီ1 year plan တိုင်းကျွန်တော်တို့ဆက်လက်ဆောင်ရွက်လျက်ရှိပါတယ်။တစ်ဆက်တည်းမှာပဲကျွန်တော်တို့ရဲ့အလဲပိုင်းမှာရှိတဲ့ကျွန်တော်တို့ရှမ်းတောင်နေပြည်တော်မကွေးတိုင်းရဲ့အရှိဘက်ချံကြရားပြည်နယ်မှာရှိတဲ့ကျွန်တော်တို့ KNPP ကလလတရလလဖကျွန်တော်တို့ကရင်ပြည်တဲ့နဲ့အခြားသောဤရူများနဲ့ပူးပေါင်းပြီးတော့ကျွန်တော်တို့ GCC ဆိုတဲ့အဖွဲ့ကိုဖွဲ့စည်းပြီးတော့စည်းရေးစီမံချက်များကိုလည်းကျွန်တော်တို့ကပူးပေါင်းဆောင်ရွက်လျက်ရှိပါတယ်။အဲ့ဒီအတွက်ကြောင့်စည်းရေးဆိုင်ရာကိစ္စအသေးစိတ်များကိုဒါကျွန်တော်တို့ရဲ့စည်းရေးစီမံချက်ရဆိုရင်ဒါကျွန်တော်တို့ထုတ်ပေါ်ပြောကြားခြင်းမရှိတော့ဘူးနားလည်ခွင့်လွှတ်ပေးပါ။အတိပေးလို့ရောက်အချိန်နေရောက်ရှိတဲ့အခါအတွင်းအတိပေးတင်ပြတော့မှာဖြစ်ပါတယ်။တော်လရေးအောင်မြင်ရေးတွေအဆိုပါရှုပ်ဝဲချက်များစောက်ထရမည်ဖြစ်သောကြောင့်လက်တော်အတိပေးလို့မရသေးသေးအပေါ်လွတ်တော်ကိုယ်စားလှယ်ကြီးနဲ့တကွအများပြည်သူများနားလည်မှုမျှော်လင့်ပါကြောင်းလွတ်တော်ကိုယ်စားလှယ်များအီးမေးလ်ကိုဖြေကြားလိုက်ရပါတယ်။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။